ပကိုးတိုင်းနောက်ချံပြည်မြို့မူရပင်ရပ်ကွက်မှာရှိတဲ့ရွှေမောင်းတုံးကျောင်းတိုက်ကစစ်ကောင်စီကိုထောက်ခံသတင်းပေးဝါဒဖြန့်နေတဲ့အရှင်သူရတစားခေါ်ပြီးတော့တင်ခဖုန်ကြီးကိုစစ်ကောင်စီကဖမ်းဆီးလိုဝတ်လဲပြီးအချုပ်ထောင်ကိုပို့လိုက်တယ်လို့မြို့ကန်တွေကပြောပါတယ်ပြီးတော့တင်ခဖုန်ကြီးဟာမြို့နယ်စစ်ကောင်စီကိုကွယ်နေတဲ့ဖုန်ကြီးကိုဝေဖန်ပြီးလို့ ပုံမှန်65ကြာအမှုနဲ့ဖန်စီခေရာဖြစ်ပြီးသာသနာညွန်းနှွမ်းစေမှုပုံမှန်250ကိုစက်ငါးနဲ့လူဝတ်လဲကဖန်စီအချင်းချခံထားရတယ်လို့သိရပေမဲ့ဖြစ်စဉ်သေးစိတ်ကိုတော့ DVB အနေနဲ့တင်ချာဒီမပြူနိုင်သေးပါဘူးအဆိုပါဖုန်းကြီးဟာစစ်ကောင်စီကအာဏာသိမ်းပြီးတော်လှန်တဲ့ပြည်သူတွေကိုအံ့ဖုံးသွင်းတဲ့မျက်လက်မင်း Telegram Channel ကိုအသုံးပြုပြီးဖန်စီစင်းတွေကိုစစ်ကောင်စီစီဓာတ်ပုံနဲ့တကွတိုက်တန်းခဲ့သူဖြစ်သလို ပြီးခဲ့တဲ့ဇူလိုင်တလတာအတွင်းစစ်ကောင်စီတပ်တွေကနိုင်ငံတော်ဝန်မိရှုဖြက်စီမှု85ကြိမ်အထိကျူးလွန်ခဲ့ကြပြီးတိုင်းနယ်ပြည်နယ်9ခုကအရက်သားနေအိမ်အလုံးပေါင်း2940ကျော်မီးလောင်ပျက်စီးဆုံးရှုံးခဲ့ရတယ်လို့မြို့သားညီညွတ်ရေးဆိုရအန်ယူဂျီကထုတ်ပြန်ပါတယ်။အန်ယူဂျီအစိုးရပြည်ထောင်ရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာန မိသက်ဦးစီးဌာနကစီးရင်ပြုစုထုတ်ပြန်ချက်အရစကိုင်းတိုင်းထဲမှာမိရှုခံရတဲ့အကြေးရေ95ကြိမ်နဲ့အများဆုံးကျူးလွန်ခဲ့ကြပြီးစစ်ကောင်စီတပ်တွေမိရှုဖြက်စီမှုကြောင့်မိလောင်ပျက်စီးခဲ့ရတဲ့အရသားနေအိမ်အလုံးပေါင်း1900ရှိခဲ့ပြီးမိရှုတပ်ဖြတ်ခံရသူ900ထိခိုက်ပျက်စီးခဲ့တဲ့စာသင်ကျောင်းတစ်ကျောင်းနဲ့ဘာသာရေးအဆောက်အုံတစ်လုံးရှိခဲ့တယ်လို့ဆိုပါတယ်။ အဲ့ဒီနောက်မှာတော့မန္တလေးတိုင်းထဲမှာမိရှုခံရတာ9ကြိမ်၊မီလောင်ပျက်စီးခံရတဲ့အရသားနေအိမ်အလုံးပေါင်း446တလုံးထိရှိခဲ့ပြီးတော့မိရှုတပ်ဖြတ်ခံရသူ300ရှိခဲ့တယ်လို့ဆိုပါတယ်။မကွေးတိုင်းထဲမှာတော့မိရှုခံရတာ9ကြိမ်ရှိခဲ့ပြီးမီလောင်ပျက်စီးခဲ့တဲ့အရသားနေအိမ်351ထိရှိခဲ့တယ်လို့ထုတ်ပြန်ပါတယ်။ ဒါပြင်ကချင်ပြည်နယ်ထဲမှာတော့မိရှုခံရတာ3ကြိမ်ရှိခဲ့ပြီးမီလောင်ပျက်စီးခဲ့ရတဲ့အရသားနေအိမ်96ခုလုံးထိရှိခဲ့ကာပဲခူးတိုင်းမှာလည်းမိရှုခံရတဲ့အကြေး9ကြိမ်ရှိခဲ့ပြီးမီလောင်ပျက်စီးခဲ့ရတဲ့အရသားနေအိမ်63လုံးထိရှိခဲ့ကာမိရှုတပ်ဖြတ်ခံရသူ300ရှိခဲ့တယ်လို့ထုတ်ပြန်ပါတယ်။ တနင်္သာရီတိုင်းမှာတော့စစ်ကောင်စီတပ်တွေမိရှုခံရတဲ့အကြေးရေ9ကြိမ်မီလောင်ပျက်စီးခဲ့ရတဲ့အရသားနေအိမ်15လုံးထိရှိခဲ့ပြီးတော့ကရင်ပြည်နယ်မှာလည်းမိရှုခံရတဲ့အကြေးရေ2ကြိမ်ရှိခဲ့ပြီးမီလောင်ပျက်စီးခဲ့ရတဲ့အရသားနေအိမ်4လုံးရှိခဲ့တယ်လို့ဆိုပါတယ်ရှင် မြန်မာနိုင်ငံမှာအာဏာသိမ်းနှစ်နှစ်ကျော်နေပါကြာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်ဝန်ပြည်မဲ့ကြဆုံးပြည်သူ3968ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း1429ယောက်ထိရှိလာခဲ့ပြီလို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးသင်း AAPB ကထုတ်ပြန်ထားပါတယ်။ဒီစင်းဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ2023ခုနှစ်ဩဂုတ်လနေ့ရက်အထိ AAPB ကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြပါတယ်။ຫນွေဦးတွန်လိုင်ရဲ့ကာလအတွင်းဒီကနေ့ထိ1968ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထက်က6592ယောက်ကတော့ထောင်နှံချမှတ်ခံထားရပါတယ်။ တော်လိုင်းနဲ့ဆက်ဆက်ပြီးသေရန်ချမှတ်ခံရရကဂျင်းနောက်တွေတဲ့ထိမ့်သိမ့်ခံရသူရေအတွက်ကတော့136ယောက်ရှိနေပြီးမျက်ွယ်သေရန်ချမှတ်ခံရရသူ41ယောက်အပါဝင်136ယောက်ကတော့မျက်ွယ်ပြစ်ဒဏ်ချမှတ်ခံရရတာကြောင့်သေရန်ချမှတ်ခံရရသူစုစုပေါင်း150ယောက်ရှိလာခဲ့ပြီဖြစ်ပါတယ်။လက်တလောချိန်ထိဖမ်းဆီးခံရပြီးပြန်လည်လွတ်မြောက်လာသူဦးရေကတော့450ယောက်ထိရှိခဲ့တယ်လို့ဆိုပါတယ်ရှင် မကွေးတိုင်းကန့်ကွက်မြို့နယ်မြောက်ပိုင်းမှာချောင်းရည်ကြီးမှုကြောင့်စစ်ပေးဆောင်100လုံးရေထဲမျိုးပါသွားကလူကူတတာပျက်စီးသွားပြီးနှဲ့ဧကနေရာဝန်ကျင်လောက်ဆုံးရှုံးသွားတယ်လို့ကန့်ကွက်တွေကဒေသခံတွေကပြောကြပါတယ်။ဇူလိုင်လ30ရက်မနက်တနာရီဝန်ကျင်ကမိုးသက်ထန်စွာရွာသွန်းပြီးနောက်ချောင်းရည်ရုတ်တရက်မြင့်လာကချောင်းပေးမှနေထိုင်ကြတဲ့စစ်ပေးဆောင်တွေလည်းညတွင်ချင်းနေရာပြောင်းရွှေ့ခဲ့ရတယ်လို့
ဒီဘီကိုပြောပါရယ်အဲ့ဒီထဲလော်ရွာနေက
Eddie Loka Changu Pepi, Tanga Bin Yagani, Mauyane, Shredown, Yatoya Setwe Tare, Nita Judale, Jessie Dwakepi, Diane Dua, Kulu Setwebo, Kakenepi, Tada Amyam Jubi Mule, Akunirelo, Anirelo, Dita Kanriga Piovarishin. Shizanwego, Shidijata, Chatain Dose, Amhabe, Yangwe Lobo, Sikang Sila Alkan, Yango Shui Ting and Yunja Jaga. ပြင်ပစီကွက်ပေါက်ဈေးထက်ကွာဟမှုများနေရာကြောင့်ရွှေဆိုင်တွေအနေနဲ့တွက်ချိတ်ကိုင်းအောင်ရောရွယ်လက်ခတွေတွန်းမြင့်ပြီးရောင်းချနေရတယ်လို့ရန်ကုန်အခြေစိုက်ရွှေလုပ်ငန်းရှင်တွေကပြောပါတယ်စစ်ကောင်စီကရွှေဆိုင်တွေအယောင်းဝယ်ပြုလုပ်ရမယ့်ဈေးတန်းကိုစက်သိန်း30အောက်သတ်မှတ်ပေးထားပေမဲ့လက်ရှိပြင်ပစီကွက်ထင်မှာတော့တကြပ်သားကိုစက်30.50အထက်မှာအယောင်းဝယ်ဖြစ်နေပြီးရန်ကုန်ရွှေသိမ်းအမ
ရွာသုံးရံရောင်းချမှုတွေကြားရွှေဝဲယူသူတွေကနေနာမှုတွေရှိလာရတာပါလက်ရှိမှာရွှေစည်းနှုံမြင့်တက်နေသလိုရွှေလုံငန်းရှင်တွေကိုလည်းစစ်ကောင်စီဘက်ကခေါ်ယူစစ်ဆေးမေးမြန်းတာတွေဖမ်းဆီးထိန်းသိမ်းတာတွေလည်းရှိနေတာကြောင့်ရွှေဆိုင်အတော်များများကရွှေအတုံးအခဲနဲ့အကျစ်ထယ်တွေကိုကူရပ်ပိုင်းအတွင်းအယောင်ရထားကြပြီးအယောရွက်ပါတဲ့ရွှေတွေကိုသာရောင်းချပေးနေကြတယ်လို့လည်းသိရပါတယ်ရှင် အကောလနေရမနက်ပိုင်းကစကိုင်းတိုင်းအင်းတော်မြို့နယ်နဘာလန်းစုံနီးမှာစစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ကအရက်သားမော်တော်ယာဉ်တစ်စီးကိုတနက်နေ့ပြစ်ခတ်ခဲ့လို့မော်တော်ယာဉ်မောင်းတယောက်သေဆုံးက၂ယောက်ဒဏ်ရာရခဲ့တယ်လို့သိရပါတယ်။နဘာလန်းစုံနားမှာတိုက်ပွဲဖြစ်နေတဲ့အတွက်စစ်ကောင်စီတပ်ကလမ်းသွားလမ်းလာမော
Pidu Kakwe, Tapwene, Nisatu, Muda, Uga, Pioare. Second, see Taka, Tika, Kere, Moto Yenha, Indo Munegani, Mandalim Yogu, Twaya, Mapchetelu, Tiavare, Indo Pagani, Nebaji, or Bago, Tama Shishila Alka, Kamayali at the Setchout Taka, Sit down, Tulare, Chain, Titaka, Pidu Kakwe, Taka. Ogola Niamana Banga, Nabalanzo ni Sanjo Takai Kere Adwe, Titu Dabwe Pipwa Kebi, Tikai Jaso Muguro, Celeso Zani Sep Preparation. Sakai Tain Tapai, Katamune, Shi Jiwarigo, Sakansi Daga, Misho Piasibi, Yuada Chogo, Pansi Kosan Tare, Look, Katamune, Pakapagani, Tiavare, Mandalim Yogani, Bomomogo, Uti Lare, Sakansi, the Mori, Lonjo Yedre, Katamunego, Yalare, Sakansi, Sitanriga, Eawimit Shi Changa, Jautongi Jiwago, Sulan Tonset Yama, Misho Kebi, and now Changa, Changa Jiwagani, Enriguro, Sulalan Sakwe, Yama, Misho Piasi Kere, Lutsuare, Dabbing Yuada Bidu de Chogo, Jiwa Pongi Jama, Pansi Kosan Tare, Lu, Katamune, Bakapa, Dawan Kanga, Jiwade. Sit down with Lalo, Tapi Nine, Durega, Den Shall Nine be, Yama Jangere, Duregoro, Yaga Pongi Jama, Supi, Panare, Jajang, Durone, Setwele, Mia Debe, and now bet Chamale, Changwa Yago, Winsho Tajang, Piovare, Misho Kayare, Jiwan Hema, Bowen Jinima, Sikansi Depore, Shini, Dira Jau, Ne Palau Lang Jan Tuare, Suraguro, Matia de Lo, Jau Tongi Jiwama, Sikansi Depore, Pansi Tare, Bidurinele, Satome up to Nidelo, Tiavarishin. Tanangan, now by Mehan Sound Kai, some way mune, Messalab, Osu Tega, Nemasibe Dokadari, Colonide, Medola, Jiwama, Ogola, Donye, Tikinemnes, Sazoga, Ye Jim, Ye Bobi, Ludu Ute, so, Ne a Sandalon, Jessica, and now Suin, she said, Don't Su, Biloya, Shipyan, Kiarelo. The reporter Tandre Ma Popiavare. Sulain those at dear Grega, Satin Mo Samapia Yuatombi, Tikinim Namaro, Tamja Changi Shanga, Nipio Muri Pipua Keraba. Messrian, Messan Lepta, Kalamboma, Nipura, the Pinji Lepura, Lambita Tandre Le Jalo, Lolose, any Landry Penny the Low, a Dreamanga, Jiwari, Taylor, Wintrello Mia Bulo, Messan Lep Osu, Simaya, Tana Muga, the Rindau de Gobjovare. That time, Lelo and Nina Dwight Jiwari Ma. Let's see me net phone line with the down age down. That down motor sank in it, Dwala Satuania down. Down jar, Chow in it, Nipio Moo Soya Zoma. Metola Jiwama Pippi. Lutu Ute Songa, Tikatia Dure Shire. Ne ain't San Lom Jessie Dware, Lut Suare.
Messen lab osu tema, sibishan doka de bowing, yadabang, the town, Johnny time be, a nay banga inound subang, she said, don't sugo, Beloya, southern down in my yay ship yang tarelo, osu simae tanaga, the ovation. Mumbine, Molamia, Mune, Sito, Puyon, Wizio, Tolama, Kalisinet, Tome in the sea, Nazi sent time who people are kepi, de out in Ayashi, Kevare, Ogola, Toyani, Nilet and Ilama, Taube, Golden Gaga, Bray Baubi, Sanabanga, Nasi, Maloying at the Zinet, Tome, Sanga, the Zidogo, Assistant Timey Kerava. Dita Kai Mujau, Tome Yama, Muta, Kaune, Tiraroma, Tika de Ayashi, Kevare. Chowing Gaga, Shame Yabi, Brigale, Pautuaro, Shiga Gago, Dobby Dida, Pippi, Janet Gari Gale, Sensen Dami Dwaralo, Nemian Dredu de Uga Diovarishim. Mumbine, Mudo Mune, Glotto, Jiwama, Ogula, Nayamane Banga, Mutha Libyan, Daka Kere Adre. Jiwa Dwima Shire Ni Ein Satolong Biasi Soshon Kere Lu Dita Kanwiga Pyobare. Libyan Daka Kere Adwa Ni Einwi Amu Lana. Thipinwi Libyu Rari Pyopo Kebe Me. Luna Dray Sanwido Tikai Ti Somu Mishibu Lu Dita Kanwiga Pyobare. Dabin Pao Mune Temale Mo Tetan Zwaywa Bi. Libyan Daka Kere Adwa Gadong Siyakwa Lebai. Yasa Dri Lama Shire Ni Einwi Amu Lan Kera Jau. ကစားရေးသမားတွေကဝိုင်းဝန်းကူညီဆောင်ရွက်ပေးခဲ့တယ်လို့သိရပါတယ်။အခုလိုမိုးသက်ထန်စွာရွာပြီးလေပြင်းတိုက်ခတ်ခဲ့တဲ့အတွက်ဘီလင်းမြို့နယ်အလူကျေးရွာနဲ့ကြိုက်ထုံမြို့နယ်ထဲကအနိုင်ပိုင်ရပ်ကွက်တွေမှာနေထိုင်သူတွေကိုရေပေးလွှတ်ရမှာပြောင်းရွှေ့နေရချထားပေးနေရတယ်လို့လူမှုကစားရေးသမားတွေစီကတဆင့်သိရပါတယ်ရှင်။ Nima Sitaya, Siye, Motama Dread, Dicka Pisi, Say Bindu, Tintu Yam Cha Kere, Germany, Gomini, Man Energy Solutions, Abo, Yazu Jang Ya, Sosan Sesemu, Lo Sound Nirelo, Justice for Nima, Topianja Ya, Tiabare, Boss Wagon Group Ye, Laoka, Man Energy Solutions, S. E. Ha, Siye, Bima Injin, Ba Dong Pisi Dwe, Bangane, Banga, Tato Musne, Tato Yene, Banga Dong Pisi Rego, Taupan BKB, မြန်မာရေးတပ်စစ်တီတွေကိုတောင်ကိုရီးယားနိုင်ငံမှာလက်ကျင့်ပေးခဲ့တဲ့အပြင်ဒိမတ်နိုင်ငံကသူတို့ရဲ့လက်အောက်ခံကုမ္ပဏီလဲပါဝင်တယ်လို့ဆိုပါတယ်။ဂျာမနီနိုင်ငံအောက်စ်ဘာမြို့ကဆွေးအားရှင်တွေကစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်တာဖြစ်ပြီးတော့မန်အနာဂျီဆိုလူရှင်းစ်ရဲ့တင်သွင်းရောင်းချမှုတွေကဂျာမနီနိုင်ငံနိုင်ငံခြားကုတ္တမှုဥပဒေနဲ့ဥရောပသမဂ္ဂရဲ့အရက်ပတ်စစ်
go down Pupido. Tiano do shinin air do. Greenpeace, Germany, Puega. Yazoo, down Saya, Dijaja, Punkepi now. A culo, dia, so so muri, low sound like Keralo, sobare. Say ye, Motamaha, Takayeto. Go in a tweet, don't gun that say ye, Pippi. Pidure, boss, and when it, jump at Sasayego, Bambo, Gunibo. City, Tinka, Lanchaka, Gare, Ticha, Silanet, Bissy, Criare, Shipyao Yima, Nemaye, Diet, Swan Sound, I'm Hugo, Nintin, Benidalo, just to form Nema, Puega, Diovarishin. Champion name now by Musene, Nankan, Jama, Shide, Lodeme, Down Joma, Ogola, Naye, Meneste, Nai, Jolauga, Sikonsi, Dep, Biduce, Buba, Puene, TNLA, Bidi, Buba, Puero, Oja. တိုက်ပွဲဖြစ်ပွားပြီးTNLA နဲ့PDF ပူးပေါင်းအဖွဲ့တွေကစစ်ကောင်စီတပ်ရဲ့လက်နက်အများအပြားကိုရရှိခဲ့တယ်လို့ရှေ့တန်းနဲ့နေဆက်သူတွေစီကသိရပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ကတော်တော်များများသေပြီးအလောင်းအောင်မကောက်နိုင်ဘူးလို့ဆယ်လက်ဒေသခံကပြောပါတယ်။ငကြီးမိတလက်အပါဝင်လက်နက်ကြီးကြီးတွေနဲ့လက်နက်ငယ်တွေကြီးစံတွေစစ်သုံးဆောင်ပစ္စည်းတွေအပြင်စစ်ကောင်စီတပ်အလောင်း၃လောင်းမှာရရှိတယ
cha di mepyu nai de ba bu nak khan na mu se cha selan ywa ani pa wan chin ma sit kaun si tat pi tu sit pu ba apwe ne tnla pdf pu ba apwe ro cha pi kha de july la 23 ye ni ga sa pi ma cha khana thi twe tai pwe phit pwa ni da ba shin
Mandalay time, Minjam, you must share your grandma, she read Muda Democracy, Puejo, and Eddie Padiga, Muda Loto, Gozle, Ku Amula Mita, Supai, Jamona, Dekogan, Motine, Lune, and Rego, Sekong, Siga, Chepe, Kerelo, Mugan, Regat, Jovare, Ogola, Nayani, Nilevanga, Sekong, Sita, Puri, Layao, Kebi, Akulo, Chepe, Keralo, Suvare, Eddie Chepe, Dore, Niaga, Ku Amula, Paisane, Niam, Hope. By Samu Sajo Sadan Regale, Mikim Pitu Pinejong, Tauta, Jabe Me, and Eddie Padiga Gozle Pillow, the main Chepe Dora Pinanello, Mugan Diaga Piovare. Siana, they be Grega, go on Mula go, Sikong Siga. Paran Toby, Pansibo, Low Song, Kere Adre, Shan Shani Kabi, Akune, Sulina Set Chow any Maro, Mita Suin Pide Niman Ugo, Mandalim Yuma, Sikong Siga, Pansibi, the Bet Jama, Akulo, Dekogan any Enrigo, Chepe Keralo, Tiabarishim. Nangan or Tamara, we mean it, Nangan or Dimeka Bogo, Dol Sansuji, a Bawi, Nangan Doa, Madea Pansi, Bidden, Tamak, Cantayare, Nangan Dari, Aloha, Twincha Mashibe, Chachin, Lopeame, Dure, Tedelo, Anuji, Soya, Diai, Wunji, Tanaga, Diobare, Drupo, Tamat Tare, Maitre Hale, Jingrega, Debebi, Tedelo, Le, Sovare, Dajamu, another Siosu, and Nene. Nangan or Tamarane, Dimeka Boguru, a Bawi, a Pimet, Nangan Dari, a Bo, Tamat Tare. တက်တန်အတီးတီးကိုပယ်ဖြတ်ပြီးကျွင်းချက်မရှိဘဲချက်ချင်းလှုပ်ပေးရမယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရယ်နိုင်ငံတော်ကျင်းထောင်အချုပ်ထောင်အချုပ်စခန်းတီးတီးမှာပြည်တန်ကြာခဏရတဲ့အကျဉ်းသားအကျဉ်းသူ 2020 KNLA PDF Bubang Tato Pipare Taipwe Jow, Nea Sunqua Sebe Shawniare, Sebe Shawni Ha, Yebo Kuni Relo Anirelo, Sebe Shaw Kuni Penire Dure Siga Tiabare, Mo Sabapia Yuatone Dre, Sebe Doka de Reha, Moga, Sewa, San Sashire Pisire, Yebo Lu Anirelo, Kuni Penire Sebe Shaw Dawan Shidurega Piovare. Sunlagani Sabi Sikongsi Dane, KNLA PDF Bubang Tatwe, တပ်ပွဲပြင်းထန်လာတဲ့အတွက်ရွှေချင်းမြို့နယ်နဲ့မုံမြို့နယ်အတွင်းမှာရှိတဲ့ကျေးရွာပေါင်း100ကျော်ဟာတောတောင်တွေထဲမှာစစ်ဆောင်နေကြရတာလို့သိရပါတယ်စစ်ဘေးရှောင်တွေထဲမှာနေမကောင်းဖြစ်နေကြတဲ့ကလေးငယ်တွေနဲ့တက်ကြီးရွယ်အိုတွေလည်းရှိနေကြတယ်လို့ဆိုပါတယ်ရှင် Sakai time, Palenio net and Ayago, Sikonsi, Daka, Ogola, Niamanaki, Manga, Way out, Deswebi, Didaka, Bagapat, Ugo, Tapiaga, Yagule, Misho, Takerelo, Didaka, Gagwe, Aquari, Sigani, Tiabare, Eddie sit down half, you saw Tiri, Nitine, Emti, Jago, Sulala, a drain, Yakala, Bobi, Emti, Ama, Yai, Deswe, needed sit down lep Tedelo, Sovare. Imtiwagani, Ogola, Naye, Minet, so by Nana Ilangma, the Neyago sit down to Deswebi, Ogola, though yet, Manelina Ilangma, Yago, Micho, Kere, a dread, and set the low Milan social duare, look, to the net poet gowns on Go Ogaga, Piovare. A third listen and hit you, did that can Dakaye gowns on the Ugole, Lely Tatua, Kebi, now tell you other layout lip down the day, look, Suvare. Nevago Micho Kere, Sikonsi, Daha, Leshi Chema, Minta Mirago, Yashine B, Bidurea, and Wego, Winauka, Pisidre, you sound it, look, did that canoe, Jobiaja, ya, diabarishim. Second time, Palemio net, the Nejiwago, Micho B, Pianare, Sikonsi, the Puerego, Ogola, though yet, Manakuna, Eche, Lauga, Bidugawe, the Puere, Mysore, Dakai Kelo, Sikonsi, the Puerwin, Nayam, the Zombi, Nayao, Tigai, Daya, Kerelo, Nemaraya, Dragon, Ami, Puega, the Intopia Mare, Indigo, Kuniago, Dane, Kunia, de Daga, Sikonsi, the Puerwin, in our Kunase, Lauha, the Nejiwago, Micho B, Piana, Chema, Mind alone, so be Lenaji, Lenangary, Neva, Dicka, Dakai Keralo, Suare.
တနေ့ကျေးရွာကင်းတဲ့အပါဝင်နေအိမ်ကိုလုံးမိရှုဖြက်စီခံရပြီးကင်းဆောင်နေတဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တယောက်နဲ့ကျေးရွာနေပြည်သူနှစ်ဦးဖမ်းဆီးခံရကာကာကွယ်ရေးတပ်ဖွဲ့ဝင်ကိုတော့တပ်ဖြတ်သွားတယ်လို့ MRDA ရဲ့ဘဏ္ဍာရေးနဲ့ပြန်ကြားရေးတာဝန်ခံနောင်ယိုးကဒီဗီဘီကိုပြောပါတယ်အခုတိုက်ခိုက်မှုကိုမြန်မာရိုင်းရဲ့ဒရဂွန်အာမီ မကွေးတိုင်းပခုတ်ကူမြို့နယ်ထဲမှာဘီယာတောက်နေတဲ့စစ်ကောင်စီတပ်သား၂ယောက်ကိုပခုတ်ကူခရိုင်PDF တပ်ရင်းရှစ်ကပြစ်ခတ်တိုက်ခိုက်ခဲ့လို့၂ယောက်စလုံးသေဆုံးခဲ့ကာအမ်အေ1နှစ်လက်နဲ့ငါးတပ်သမား၅ချောင်းကြီးစစ်ခွန်တောက်သိမ်းဆဲရရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်ဇူလိုင်လ၂၈ရက် နေ့လယ်၂နာရီလောက်ကပခုတ်ကူမြို့နယ်မြစ်ခြေကမလန်းစုံစည်းရဘီယာဆိုင်မှာစစ်ကောင်စီတပ်သား၂ယောက်ဘီယာထိုင်တောက်နေချိန်မှာပြစ်ခတ်တိုက်ခိုက်ကြတာလို့ဆိုပါတယ်ပြစ်ခတ်မှုအတွင်သေဆုံးခဲ့တဲ့၂ယောက်ထဲကတယောက်ကတော့ဆိုင်ကယ်စီးပြီးထွက်ပြေးလာကြောက်အနောက်ကနေလိုက်လံပြစ်ခတ်ခဲ့ရမှာမြစ်ခြေကမလန်းဘေးရေမြောင်းထဲជីတိမှန်တရားနဲ့လဲကျနေပြီးလက်နက်ချအညက်မခဏကြောက်အသေးပြစ်ခတ်
ကိုလာတရက်မှာရန်ကုန်အိစိန်ထောင်ကနေလွတ်ငြိမ်းတဲ့ပြန်လွတ်မြောက်လာပြီလို့မြန်မာဂီတတိုင်ဝမ်ကပြောပါတယ်မြန်မာသံဆိုတော့ဖြစ်တဲ့ရရင်အောင်ရဲ့လူမှုကွန်ရက်မှာပိုင်သက်ကျော်လွတ်မြောက်တဲ့အတွက်လာပြည့်မှာဆန္ဒတွေပြပြီးလို့ရေးသားထားပါတယ်ပိုင်သက်ကျော်ဟာပြီးခဲ့တဲ့2022ခုနှစ်မလနေ့ကရန်ကုန် ပိုင်သက်ကျော်ဟာပြီးခဲ့တဲ့2022ခုနှစ်မလနေ့ကရန်ကုန်တိုင်းလှိုင်သာယာမြို့နယ်နဝရဲအင်ယာကသူ့နေအိမ်မှာစီရီအမ်တွေကိုထောက်ပံ့တဲ့ဆိုတဲ့ဆွဆွဲချက်နဲ့စစ်ကောင်စီရဲ့ဖမ်းဆီးခြင်းခံခဲ့ရတာဖြစ်ပါတယ်ဖမ်းဆီးခံရပြီး၃လအကြာဇွန်လမှာပဲအကြမ်းဖက်တပ်ဖြည့်ပုံမှ90ညနဲ့စစ်ကောင်စီအိစိန်ထောင်တရားရုံးကနေအလုတ်ကျန်တဲ့ထောင်နဲ့၃နှစ်ချမှတ်ခံခဲ့ရပါတယ် ဖန်စီခံခဲ့ရပြီးတနှစ်ခွဲခန့်အကြာမှာလွဉ်ငိန်ခွင့်နဲ့ပြန်လွတ်လာတဲ့အဆိုတော်ပိုင်သက်ကျော်ဟာမွေးရပါလက်နက်ဖက်မတန်စွမ်းသူဖြစ်ပေမဲ့မြမတိတ်ဂီတာမှာကိုသာကျော်မောက်ဘဝဗေဒသမုဒိယဝါဆိုမှုအပျိုကြီးစပယ်ပုံမြင်စတဲ့မြမကျေးလက်တချင်းတွေနဲ့ပြည်သက်ရဲ့အားပေးမှုအခိုင်အမာရရှိထားသူဖြစ်ပါတယ်ရှင် ရခိုင်တပ်တော်အေအေနဲ့ဆက်ဆက်တယ်လို့ဆိုပြီးမတရားသိမ်းဆက်သွယ်မှုဥပဒေပုံမှာ19နှစ်တင်းနှစ်နဲ့တရားရင်ဆိုင်ရသူ49ဦးကိုစစ်ကောင်စီကအောက်ကလနေရနေ့မှာလွတ်ငြိမ်ချမ်းသာခွင့်နဲ့ပြန်လည်လွှတ်ပေးလိုက်ပါတယ်လွတ်မြောက်လာသူတွေဟာစစ်တွေအကျဉ်းထောင်က12ဦးကြောက်ဖြူအကျဉ်းထောင်က10ဦးကြောက်တော်ချုပ်က2ဦးဘူးသီးတောင်အကျဉ်းထောင်က5ဦးနဲ့တန်တွဲအကျဉ်းထောင်က15ဦးဖြစ်တယ်လို့
Tega, Go Uda, Lumiao Kebi, Jen Ugaro, Pauke Mune, Dia in Siame, Sobi, Dele Pansi Tavare, Sikon Siga, Media Athene, Satemu Ure Boma, Sakune Dene, Didakan de Togo, Dele Lope, Kebime, Melumiao, Dedurele, Shirajao, Pansi Cantayadu, Alongo, Dian Lope, Tinello, Nangae Jena Hound Uga, Diovarishan. ရှမ်းပြည်နယ်မူဆယ်မြို့နယ်မှာအောက်ကလနေရာမနက်ပိုင်းကစစ်ကောင်စီတပ်မြို့မှပြည်သူစစ်ပူးပေါင်းတပ်ဖွဲ့တွေနဲ့တအမ်းမြို့သားလူမျိုးရေးတပ်မတော်TNLA အဲ့ဒီဘက်မှာတိုက်ပွဲမဖြစ်တာကြာပြီဖြစ်ကပြီးခဲ့တဲ့လကစပြီးတိုက်ပွဲတွေပြန်လဲဖြစ်ပွားနေကလက်ရှိတရ၅မိုင်မှာကားတွေပြင်မဖြတ်တာကြောင့်ကားတချို့ကလှည့်ပြန်ကုန်တယ်လို့လာရှိုးမူဆယ်လမ်းကျော်ပြည့်စွဲနေတဲ့ကားဆရာတဦးကပြောပါတယ်အခုပြစ်ခတ်တိုက်ခိုက်မှုတွေအတွင်းနှစ်ဖက်ထိခိုက်ဒဏ်ရာရသေဆုံးမှုတွေကိုတော့ DVB အနေနဲ့အသေးချာတင်မပြနိုင်သေးပါဘူး။ဇူလိုင်လဒုတိယပတ်ကစပြီးရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်သိန်းနီလာရှိုးမူဆယ်တကြောမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကKIA, TNLA, MNDAA အဖွဲ့တွေနဲ့နေ့စဉ်နီးပါးထိတွေ့တိုက်ပွဲဖြစ်ပွားနေပါတယ်ရှင်။
ရှန်ကုန်တိုင်းတာကေတာမြို့နယ်6ရပ်ခွဲမြင်းတော်သားလမ်းမကြီးပေါ်ဖျားလန်းသွဲထိတ်မှရှိတဲ့တက်တိုင်းမှာဩဂုတ်လနေ့ရက်ညနေပိုင်းကလူ3ယောက်တက်လိုက်ခံခဲ့ရပြီးထိခိုက်ဒဏ်ရာရှိခဲ့တယ်လို့မြို့ကန်တွေကပြောပါတယ်။ညနေ၄နာရီလောက်မှာ Wi-Fi တက်စီလုပ်ငန်းတစ်ခုကအမျိုးသားသုံးယောက်ဟာတက်တိုင်ဘောကဝိုင်ဖိုင်ကြိုးရိုက်ကိုတက်ရောက်ပြုပြင်နေခဲ့ရာကတက်လိုက်ခဲ့တာလို့ဆိုပါတယ်။မိုးရွာပြီးခါစားတက်တိုင်မှာဝိုင်ဖိုင်ကြိုးဆွဲရင်တက်လိုက်ပြီးအောက်ပြုတ်ကြခဲ့တာကြောင့်အသက်20အရွယ်မြို့သားနှစ်ယောက်ကလက်ကြိုးဒဏ်ရာအရေးပြားလောင်ကျွမ်းမေးစစ်ကွဲဒဏ်ရာတွေရရှိခဲ့ပြီးအသက်40အရွယ်မြို့သားကတော့ခြေထောက်ထိခိုက်ဒဏ်
ဒီနေ့ကတော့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 
ဖြစ်ပေါ်လာတဲ့ပြည်ပခန့်နဲ့မလုံးကျုံမှုတွေကြောင့်နေရာစွန့်ခွာထွက်ပြေးကြရသူတွေဖြစ်တယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပူးပေါင်းညှိနှိုင်းရေးမှုရုံး UNOCHA မြန်မာကပြောပါရယ်လက်တလုံးမှာတော့စစ်အုပ်စုနဲ့လက်နက်ကင်တပ်ဖွဲ့မျိုးစုံကြားကပြည်ပခန့်တွေဟာနိုင်ငံရဲ့အရှိတောင်အရှိမြောင်နဲ့အနောက်မြောက်ဘက်ပိုင်းတွေမှာဆက်လက်ဖြစ်ပွားနေတာကြောင့်နေရာစွန့်ခွာထွက်ပြ
ကျွန်တော်တို့ရဲ့ဒေသကြီးတပ်တွေနဲ့ကချင်လွတ်မြောက်ရေးတပ်မတော်ခရိုင်ရိုးအကြတိုက်ပွဲတွေပြင်းထန်နေတာကြောင့်ပြီးခဲ့တဲ့ဇူလိုင်26ရက်အထိ ဝိုင်းမော်နဲ့မူမောင်မြို့နယ်ကျေးရွာတွေကလူပေါင်း900ကျော်ဟာဘေးကင်းရာနေရာတွေကိုရှေ့ပြောင်းခဲ့ရတယ်လို့လဲဆိုပါတယ်ရှင်။